ကဘာပေါ်မှာရှိတဲ့တမိုင်းကျောင်းတွေထဲမှာကြောက်စရာတွေအံ့ဩစရာတွေနဲ့လှုပ်ဝက်စမ်းပြတဲ့ဒဏ္ဍာရီတွေယုံနှံပုံမြင်တွေကိုလူတွေကစိတ်ဝင်စားကြပါတယ်။လက်တွေ့ပြသနိုင်တဲ့သိပ္ပံပညာတွေထုံးကားလာပေမဲ့လည်းသိပ္ပံပေတဲ့နဲ့မတိုင်းတာနိုင်တဲ့ပြည့်ရစံတွေကိုလူသားတွေကယုံကြည်စေပဲဖြစ်ပါတယ်။ဒီလိုပါပဲတမန်ဝင်ပလေတွေရဲ့ဒဏ္ဍာရီကလည်းလူသားတို့ယုံကြည်နေကြတဲ့ယုံကြည်မှုထဲမှာတစ်ခုအပါဝင်ပဲဖြစ်ပါတယ်။တမန်ဝင်ပလေအကြောင်းအစပြုခဲ့တဲ့အချိန်က15ရာစုနဲ့19ရာစုကြားမှာဖြစ်ပြီးတော့ဥရောပတိုက်တစ်ခုလုံးလဲဒူးခြားစံပြလာတဲ့တဘာဝလုံးပြည့်ရစံတွေများစွာရဲ့အောက်မှာကြီးစိုးနေတဲ့အချိန်ကာလလဲဖြစ်ပါတယ်။မျိုးတွေကလည်းယနေ့ခေတ်ကာလလိုမတိုးတက်သေးတဲ့အတွက်လူတွေကတစ်တောတွေအနီးမှာပဲတစ်သားအင်္ဂလီတွေစောက်ပြီးနေကြတဲ့အချိန်ဖြစ်ပါတယ်။သူတို့ရဲ့ကြောက်စရာအကောင်းဆုံးအိမ်မက်ဆိုးကတော့ဝင်းပလီတွေကိုကြောက်ရွံ့တာပဲဖြစ်ပြီးတော့အဲ့ဒီချိန်တုန်းကလည်းဝင်းပလီတွေကတောင်းချမ်းခဲ့တဲ့အချိန်ဖြစ်တယ်။ဝင်းပလီတွေကအလွန်ဆိုးဝါးရက်ဆက်တက်ပြီးလူသားတွေကိုမြင်လိုက်တာနဲ့တိုက်ခတ်ကြတဲ့အတွက်လူတွေကတနေရာနဲ့တနေရာခီးမသွားရတဲ့လောက်ဖြစ်နေကြပြီးအမြဲတမ်းလိုလိုတော့ရွာတွေရဲ့လက်ကွင်းတွေထဲမှာတဝက်တစ်ပြက်အစားခံထားရတဲ့လူတွေရဲ့ခြေတွေလက်တွေကိုတွေးကြုံနေရတော့ဝင်းပလီတွေကိုကြောက်ကြတာမဆန်းကြပါဘူး။အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Ryan Na Daimat Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုရှန်လေးပါတမန်ဝင်ပလူတွေနဲ့ပတ်သက်ပြီးအစောဆုံးတည်ရှိခဲ့တဲ့မှတ်တမ်းကတော့1590ခုနှစ်တုန်းကဂျာမနီနိုင်ငံမှာတည်ရှိတဲ့ကောလုံးနဲ့ဘတ်ပါမျိုးတွေမှာစတင်ခဲ့ပါတယ်အဲဒီခေတ်ကတော့ဝေခဲ့တဲ့လက်ကမ်းစာဆောင်တစ်ခုထဲမှာတုံလုံး6ချားစရာကောင်းတဲ့ပြည်ရဲ့တစ်ခုကအဲဒီမျိုးကိုပြန်နှံသွားခဲ့ပါတယ်အဲ့ဒါကတော့တနေ့မှာအဲဒီမျိုးကလူတွေကကြီးမားတဲ့ဝင်းပလွေကြီးတကောင်ကိုလူအားနဲ့ဝိုင်းဝန်းဖန်စီကြပါတယ်။သူတို့မှာပါလာတဲ့အမဲလိုက်ခွေးတွေနဲ့အဲ့ဒီဝင်းပလွေကိုဝိုင်းကိုက်ခိုင်းကြတယ်။သူတို့ကလည်းညာတွေ၊လမ်းတွေနဲ့ဝင်းပလွေကိုဝိုင်းတိုးကြပေမဲ့အဲ့ဒီဝင်းပလွေကထွက်လဲမပြေသူ့ကိုယ်သူလည်းကာကွယ်ဖို့မကြိုးစားပဲမတ်တပ်ရလိုက်ပါတယ်။ဒီခါမှာတော့လူတယောက်ရဲ့ပုံသဏ္ဍာန်ကိုပြောင်းလဲသွားပါတယ်။အဲ့ဒီလူကလည်းသူတို့မသိတဲ့လူမဟုတ်ပဲသူတို့ရွာမှာနေထိုင်တဲ့သူတို့ရွာသားတယောက်အဖြစ်ပီတာစတာဆိုတဲ့လူဖြစ်နေပါဗါတယ်အဲ့ဒီပီတာကိုဆက်လက်ပြီးနှိပ်စက်စစ်စေးတော့ကိုဝင်ဆောင်အမျိုးသမီး2ဦးအပါအဝင်ကလေးငယ်13ယောက်စုစုပေါင်းလူ16ယောက်ကိုတတ်ခဲ့တယ်လို့ဝန်ခံခဲ့ပါဗါတယ်သူအဖမ်းမခံရခင်ကသူ့ရဲ့ပြည့်ရက်တွေဟာတော်တော်ကိုစမ်းစမ်းပြပြနိုင်လာပါဗါတယ်အောက်လန်းပညာမောပညာတွေကိုအသက်12နှစ်သားကလေးကစတင်ကျင့်ကြံခဲ့ပါဗါတယ်အဲ့ဒီပညာတွေကိုဘလောက်တောင်ဆွဲလန်းခဲ့တယ်လဲဆိုရင်မကောင်းဆိုးဝါးနဲ့သဘောတူညီမှုတွေကိုပြုလုပ်နိုင်မယ်လို့ယုံကြည်တဲ့အထီးပါပဲ။လာပေါင်းများစွာကြတဲ့အခါမှာတော့သူကဝင်းပလီယောင်ဆောင်ပြီးသူ့ရဲ့မကောင်းဆိုးဝါးလုပ်ရက်တွေကိုတလိမ့်ဆန်ဆန်ဆန်လှုပ်ဆောင်ခဲ့ပါတယ်။ဝင်းပလီပုံစံနဲ့ဖန်ဆီးမိတဲ့တားကောင်တွေရဲ့လက်ချောင်းတွေကိုဖောက်ပြီးသွေးတွေကိုတောက်တုံခဲ့ပါတယ်။တဖြည်းဖြည်းနဲ့သွေးရတာကိုမျောလင့်လာပြီးသွေးစားတဲ့ဝေဒနာကိုဖြေဖျောက်ဖို့သွေးတောက်ရဖို့အတွက်လက်ကွေးနေကြမှာတားကောင်တွေကိုလှည့်လည်ရှာဖွေပါတော့တယ်။ပီတာနဲ့ပတ်သက်ပြီးတော့မှတ်တမ်းတွေအမျိုးမျိုးပေါ်ပြထားခဲ့ကြပါတယ်။တခါတုန်းကယောက်ျားနှစ်ယောက်နဲ့မိန်းမတစ်ယောက်ဟာတစ်တော်တွေကိုဖြတ်တဲ့လမ်းကလေးအတိုင်းရှောက်လာခဲ့ကြပါတယ်။ပီတာကအဲ့ဒီတစ်တော်တွေနောက်မှာပုန်းနေခဲ့ပြီးယောက်ျားတစ်ယောက်ကိုလမ်းခေါ်လိုက်ပါတယ်။အဲ့ဒီလူကအချိန်တော်တော်ကြီးကြာတာတောင်ပြန်မလာတော့နောက်ယောက်ျားတစ်ယောက်ပါထပ်လိုက်သွားပါတယ်။သူလည်းပဲတော်ထဲမှာပျောက်သွားခဲ့ပါတယ်။ဒီခါမှတော့ကြံခဲ့တဲ့အမျိုးသမီးနှစ်ယောက်လည်းကြောက်ရွံ့လာပြီးထွက်ပြေးကြပါတော့တယ်။အဲ့ဒီနောက်ပိုင်းမှာတော့ရုပ်ပြတ်ဆင်းပြတ်နဲ့တည်နေတဲ့အမျိုးသားနှစ်ယောက်ရဲ့အလောင်းကိုပြန်လဲရှာဖွေတွေ့ရှိခဲ့ကြပါတယ်။အမျိုးသမီးတွေရဲ့အလောင်းကိုတော့မတွေ့ခဲ့ကြပါဘူး။လူတွေကတော့ပီတာစားတော့ပြစ်တယ်လို့ယုံကြည်ကြပါတယ်။လက်ကွင်းထဲမှာနှိုးညင့်နေတဲ့မိန်းကလေးတွေကလည်းပီတာရဲ့တားကောင်တွေဖြစ်ခဲ့ပြီးတော့အမျိုးသမီးတွေကလည်းအမဲလိုက်တယ်လို့အတင်းဖြေခိုင်းပြီးအနည်းဆုံးတစ်ယောက်ကိုဖမ်းလို့ရှိပါတယ်။ပြီးတော့အဲ့ဒီမိန်းကလေးကိုမရင်းကျင်ပြီးတော့တတ်ပြစ်လိုက်တယ်။ပြီးတော့မှမိန်းကလေးရဲ့ပူပူနွေးနွေးသွေးတွေကိုတောက်ပြီးအသားတွေကိုစားတောက်ပါတယ်။ဒါကသူ့ရဲ့ပုံမှန်လှုပ်ရိုးလှုပ်စင်တွေပါပဲ။ဒါတွေကနောက်တစ်ခုနဲ့ရှင်လိုက်ရင်တော့ကြောက်လန့်စရာမကောင်းပါဘူး။အဲဒါကတော့သူကိုယ်တိုင်သူ့သားကိုတတ်ပြီးအနီးနားမှာရှိတဲ့တောအုပ်တစ်ခုထဲကိုခေါ်သွားပါတယ်။တနားစရာကောင်းတဲ့ကလေးရဲ့ဦးကောင်းကုံကိုခွဲပစ်လိုက်ပြီးတော့ကလေးရဲ့အုံနောက်ကိုဖောက်စားပါတယ်။အရန်ကိုကြောက်စရာကောင်းပြီးတော့ထိတ်လန့်စရာကောင်းတဲ့ဖြစ်ရက်တွေပဲဖြစ်ပါတယ်။လူတွေကသူ့ကိုနီးရဲနေတဲ့မိဘူတန်ကြုံတွေနဲ့ဝိုင်းထိုးကြပါတယ်။သူ့ရဲ့ခြေတွေလက်တွေကိုလည်းဖြတ်ပြစ်လိုက်ပြီးနောက်ဆုံးမှာကောင်းဖြတ်တတ်လိုက်ပါတယ်။အလောင်းကိုတော့မိရှို့ပြစ်လိုက်ပြီးဘဲပါမျိုးကလူကြီးတွေကလည်းကြောက်စရာအဖြစ်ဆုံးကြီးရဲ့အထိမ့်မှအနေနဲ့
ကျောက်တိုင်တစ်ခုစိုက်ထူခဲ့ကြပါတယ်။အဲဒီကျောက်တိုင်ပုံစံကတော့ကျောက်တိုင်ရှိကြီးပေါ်မှာပီတာကိုနှိပ်စက်ပြီးမေးမြန်းခဲ့တဲ့နှိပ်စက်ပြီးကြီးကိုတင်ထားတယ်။ဒီရဲ့ပတ်လည်မှာလည်းအသက်ခံရသူ16ယောက်အတွက်တစ်သားချောင်း16ချောင်းကိုချိတ်ဆွဲပေးထားပါတယ်။ပြီးပေါ်မှာဝင်းပလေးတစ်ကောင်ရဲ့ရုပ်ထုကိုထူထားပြီးအဲဒီရုပ်ထုပေါ်မှာပီတာရဲ့ခေါင်းပုံစံကိုတုလုပ်ထားကြပါတယ်။ပီတာကိုစစ်ဆေးတဲ့အကြောင်းနဲ့သူ့ကိုကိုးမြတ်လိုက်တဲ့အကြောင်းတွေကတော့နေရာနံပြားကိုရောက်ရှိသွားခဲ့ပါတယ်။အဲ့ဒီချိန်ကစပြီးတော့လူသားတွေကဝင်းပလွေပုံစံနဲ့တွာလာလှုပ်ရှားနိုင်တဲ့လူတွေကျွန်တော်တို့ကြားမှာအသက်ရှင်ဝင်ရောက်နေပြီလို့ယုံကြည်ခဲ့ကြပါတယ်။အဲ့ဒီကောင်တွေကိုလူတွေကနာမည်စတင်ပေးလိုက်ရာကနေတမန်ဝင်းပလွေဆိုပြီးဖြစ်လာခဲ့ကြတာပါ။နောက်ပြီးတော့တမန်ဝင်းပလွေတွေနဲ့ပတ်သက်ပြီးဂရီတန်နာရီတခုလည်းရှိခဲ့ပါတယ်။ဒီနေ့မှာဂရီတွေရဲ့ဘရင်ဖြစ်တဲ့ဇူးနတ်ဘုရားဟာဂရီအနောက်တောင်ပိုင်းမှာရှိတဲ့ရက်စက်တက်တဲ့ဘရင်လိုက်ကန်အကြောင်းတွေကိုသိရှိရဖို့အတွက်သူ့ကိုယ်သူခရီးသွားအဖြစ်ရုပ်ဖြတ်ပြီးတော့သွားခဲ့ပါဗါးဒါပေမဲ့ဘရင်လိုက်ကန်ကဇူးကိုတီးပြီးတော့သူ့ဘရင်အဖြစ်ဟန်ဆောင်အတိမတ်ပြူပါတယ်ပြီးတော့မှဇူးကိုတတ်ဖို့လူသားတွေကိုဇူးစားဖို့ဆက်တာပါတယ်ဇူးကလည်းသူ့ရဲ့လှည့်ပြားမှုကိုတီးတဲ့အတွက်မစားဘဲညင်လိုက်ပါတယ်ဒါပေမဲ့လည်းဇူးကအယမ်းစိတ်ဆိုးသွားပြီးလိုက်ကန်ရဲ့ကြံရှိနေတဲ့ဘဝတစ်လျှောက်လုံးကိုဝင်းပလွေဖြစ်နေနေဖို့အမိန့်ချမှတ်လိုက်ပါတယ်ဖြစ်နိုင်တာတစ်ခုကတော့ဒီတန်နာကြီးကနေလိုက်ကန်သရုံးဆိုတဲ့ဂရိစကားတစ်လုံးပေါ်ပေါက်လာတယ်လို့ယူဆရပါတယ်အဲ့ဒီစကားလုံးကလိုက်ကော့ဆိုတဲ့စကားလုံးနဲ့အန်သရုံးဆိုတဲ့စကားလုံးနှလုံးပေါင်းစည်းထားတာဖြစ်ပြီးတော့လိုက်ကော့ဆိုတာကဝူးဖလိုအဓိပ္ပာယ်ရပြီးအန်သရုံးဆိုတာကတော့မန်အဖြစ်အဓိပ္ပာယ်ရပါတယ်ဝူးဖ်မန်ဝင်းပလွေလူသားလို့ခေါ်ဆိုခဲ့တယ်ဆိုတာပြောကြရင်ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရှင်းတာကွင်ပြပါခင်ဗျာကျွန်တော်ရဲ့မိတ်ဆွေတွေလည်းတမန်ဝင်ပလေတွေနဲ့ပတ်သက်ပြီးသိထားတဲ့တခြားအကြောင်းအရာလေးတွေရှိရင်တော့အောက်ကကောမန့်လေးမှာဝင်ရောက်ရေးသားပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများလည်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းမိလိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်မိတ်ဆွေများအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြမယ်နော်